ဆက်လက်ပြီးတင်ဆက်ပေးမှာကတော့ကမ္ဘာကြက်ချီနီအဖွဲ့ကနေဒီပေါ့နော်ဒီကမ္ဘာကြက်ချီနီအဖွဲ့ကအာဖဂန်နစ္စတန်နိုင်ငံအတွင်းကအကူအညီပေးလုပ်ငန်းတွေရပ်နားလိုက်တဲ့အကြောင်းညာပဲဖြစ်ပါတယ်အာဖဂန်နစ္စတန်နိုင်ငံအတွင်းမှာအကူအညီပေးရေးလုပ်ငန်းတွေလုပ်ကိုင်နေကြတဲ့ကြက်ချီနီအဖွဲ့ဝင်6ဦးသေဆုံးပြီးတဲ့နောက်မှာတော့ကမ္ဘာကြက်ချီနီအဖွဲ့ဟာဆိုရင်အာဖဂန်နစ္စတန်နိုင်ငံတွေကအကူအညီပေးရေးလုပ်ကိုင်မှုတွေကိုရပ်တန့်လိုက်ပြီးဖြစ်ပါတယ်။ကမ္ဘာကြက်ချီနီအဖွဲ့ဝန်ထမ်း6ဦးဟာဆိုရင်တော့ IS အဖွဲ့ရဲ့တိုက်ခိုက်မှုကိုခံခဲ့ရတယ်ဆိုပြီးတော့တန်တရားရှိနေရလည်းဖြစ်ပါတယ်ရှင့်။ဟုတ်ပါတယ်။သေဆုံးတဲ့လူတွေကတော့အာဖဂန်နစ္စတန်နိုင်ငံမြောက်ပိုင်းမှာအကူအညီပေးရေးလုပ်ငန်းတွေလုပ်ကိုင်နေချိန်မှာပြစ်ဒဏ်ခံခဲ့ရတာဖြစ်တယ်လို့ကမ္ဘာကြက်ချီနီအဖွဲ့တာဝန်ရှိသူတွေကနေပြောကြားထားတာပါ။ဒါတွေအပြင်ဆိုရင်ကမ္ဘာကြက်ချီနီအဖွဲ့ဝင်2ဦးလည်းပျောက်ဆုံးနေပြီးတော့ပြန်မေးဆွဲခံရမှာကိုလည်းစိုးရိမ်နေကြပါတယ်။ကမ္ဘာကြက်ချီနီအဖွဲ့ကြီးကအကူအညီပေးရေးကြက်ချီနီဝန်ထမ်းတွေတေဆုံးခဲ့မှုအပေါ်မှာအံ့အားသင့်မိပါတယ်လို့လည်း Twitter ကနေတဆင့်ရေးသားဖော်ပြခဲ့သေးတာဖြစ်ပါတယ်ဟုတ်ပါတယ်ကမ္ဘာကြက်ချီနီအဖွဲ့ရဲ့အတွင်းရင်းမှုဖြစ်တဲ့ Devcorp ကသူကတော့ဒီအာဖဂန်နိုင်ငံအတွင်းမှာအကူအညီပေးရေးလုပ်ငန်းလုပ်ကိုင်နေတဲ့ကြက်ချီနီဝန်ထမ်းတွေအခုလိုမျိုးတေဆုံးတာဟာဆိုရင်ပထမဆုံးဖြစ်တယ်လို့လည်းပြောကြားထားခဲ့တယ်ဒါတွေအပြင်ကိုပဲ IS အဖွဲ့ဟာဆိုရင်ကမ္ဘာကြက်ချီနီအဖွဲ့ဝင်တွေကိုတိုက်ခိုက်ခဲ့နိုင်ခြေရှိတယ်ဆိုပြီးတော့လည်း Devcorp ကတော့ဆက်လက်ပြောကြားထားခဲ့တာပါအခုလိုမျိုးကြက်ချီနီဝန်ထမ်းတေဆုံးမှုအတွက်ကိုလည်းဘယ်အဖွဲ့ကမှဒါတိုက်ခိုက်ခဲ့တယ်ဆိုတာကတော့လက်ရှိမှာဝန်ခံထားတဲ့အခြေအနေမရှိသေးရလည်းဖြစ်ပါတယ်ရှင့်ဟုတ်ပါတယ်ဒါကတော့ကမ္ဘာကြက်ချီနီအဖွဲ့ကအာဖဂန်နစ္စတန်နိုင်ငံအတွင်းမှာပြုလုပ်နေတဲ့အကူအညီပေးရေးလုပ်ငန်းတွေဒါတွေကိုရပ်နားလိုက်တယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ရှင့်